baby blue eyes လို့ အများသိကြတဲ့ Nemophila မှာဝမ်းနည်းစရာပုံမြင်လေးရှိတယ်။ Nemophila လို့ခေါ်တဲ့မိန်းမငယ်လေးကိုချစ်မိတဲ့အမျိုးသားဟာသူ့မကိုသာလက်ထပ်နိုင်မဲဆိုသူ့တိတ်ချင်းတည်ပါစေဂယူးမဆိုင်ဘူးလို့နတ်ဘုရားထံကိုဆုတောင်းခဲ့တယ်။နတ်ဘုရားကသူ့ရဲ့ဆုတောင်းကိုဖြည့်ဆည်းပေးခဲ့တာပေါ့။သူတို့လက်ထပ်နိုင်ခဲ့ကြပေမဲ့သူ့ဆုတောင်းအတိုင်းသူအသက်ကိုပေးခဲ့ရတယ်။ဒီเจ้าနေကိုတည်သွားတဲ့နမောဖီလာဟာဝမ်ပန်းတနေနဲ့ငရဲအထီဆင်းပြီးသူ့အမျိုးသားကိုတွေးဖို့ကြံ့နေ။ဒါပေမဲ့မြေအောက်ကဘာရဲ့တကားကတော့ပိတ်ထားမြဲဖြစ်ပြီးပွင့်မလာဘူးတဲ့။နမောဖီလာဟာငရဲတကားဝမှာနေတိုင်းငိုကြွေးရင်းသူ့အမျိုးသားကိုတွေးနိုင်ဖို့စောင့်နေခဲ့တယ်။ကြာကိုတိသွားတဲ့နတ်ဘုရားဟာသူမကိုတနာသွားတာမို့ပန်းလေးအဖြစ်ဖန်ဆင်းပြီးစောင့်ဆိုင်စေခဲ့တော့တယ်။စာကများမှာ flower space မှာဖြစ်ပါတယ်။ဖတ်ရှုတင်ဆက်သူစိတ်မများစင်လူကြီးမင်းအချိန်ပေးနာဆင်မှုအတွက် essence reader မှာလိုက်လဲစွာကျေးဇူးတင်ရှိပါတယ်ရှင်။Baby blue eyes လို့အများသိကြ